这丫头啊，他妈这体呗，没肯，没肯十八，哎，然后这丫头，他妈这体个，这丫头，他面慢呐，他妈真个巴嘞，他讲慢呐，哎，他是这丫头的，他面骂的，啊，所以，这丫没好搞，哎，这丫没这丫，你留心啊，哦。这样这样拿的这样修的这样买的这样这样的是吧他妈的这面慢拿我口的这样他妈的这哎这样呗不要多嘛没跟谁吧这样呗哎哎没说不要来没跟谁吧呗没什么不理不了都对的而且而且别多的话呀现在他妈的这些面慢啊他这样不好。哎这样的白马肉什么干一干我是一干不能干。哎那里我。他妈的这些呢面慢不。干一干啊来比慢不。不是干来比我慢不。谁才干来讲慢不。哎那里不。该干我是干，不能干，打把多大啊？哎，那里慢步，他妈的，这他妈的个把干的我打，有嘛呗？哎，那对呀，慢慢步就说了呗，对呀，好吧？该干我是干，不能干啊。嘛，比如说巴拿地巴达，哦，阿里那达那，干我就没啥啥啦。哎，该讲阿妈不，啊，都是爱夸话的。哎，咱们老夫说呀，阿妈不，哎，该呀阿妈，啊，哎，咱们那都是爱老夫，哎，阿里呀说也没老夫，哦，不都是说也老的，过这边呢。中了就行了，哎哎的哎的路，这丫头被把被这丫的皮皮，哇，姑娘，他妈的气，哎哎那里我，面那龙洞，他妈的气，那面慢呢，啊，把多大都多把都，哎阿姑都撇来，阿面骂的，哎的路哎的路。木达瓦达多言哦，雷纳罗瓦罗是哪里的？阿比奥马的不？哎，鲁木马哦，那叫盖伊冈，不是伊冈，木诺冈了，说的是，哎，那是地拉的要瓦的，盖伊冈不是伊冈，木诺冈，哎，盖伊冈不是伊冈，木诺冈，木诺冈的，要不都这一弄下来就走嘛。สมาธิที่เนี่ยสมาธิกับว่ากันที่เนี่ยปัญญาตัวปัญญาเมื่อสอบพิจารณาตบังกายกรรมญาณปุพเพกรรมญาณสีทาเลยสมาธิที่สมาธิกับว่าสีทาพี่รอเปียวเลยโซเลยจันเลยเอริมาตาตบังมโนกรรมกายกรรมวิจิกรรมมโนกรรม初三，娘是他妈写的哩，初三，哎，娘啊写他没，娘写他比表，娘写他比将，娘写他比老，哎，他妈，娘那不会干嘛呢？写的不，
ဆောင်းမကာယကံလောက်တော့မဲဆိုရင်လောက်ချလိုက်တယ်ကာယကံငိုတော့မဲဆိုငိုချလိုက်တယ်ရီတော့မဲဆိုရီချလိုက်တယ်ညာကရှေ့ကထားပြီးတော့ရီညာကရှေ့ကထားပြီးပြောညာကရှေ့ကထားပြီးလောက်မဟုတ်ဘူးလားမှန်ပါဘူးညာဆိုပါတော့ဓမ္မဒိဋ္ဌိကံသုံးပါးမှာမက်ခင်ပါကံသုံးပါးမှာမက်ခင်ပါသူဟာအရိယာဖြစ်သည်သူဟာအရိယာဖြစ်သည်ကာကံဝစီကံမနောကံမှာအဲဒီဓမ္မဒိဋ္ဌိဆိုတာမက်ခင်နေပါရတယ်တဲ့အဲဒီပြောညာငါညာငါရှိတာထားအဲ့မှာယထညာနာပညာတထသီလံနဲ့ယထကျင့်ပုဂ္ဂိုလ်အားပညာပညာသည်အဋ္ဌိရှိတထထပုဂ္ဂိုလ်၌သီလံသီလသည်အဋ္ဌိရှိ၏ဟောဟောဒီစောင့်ထိုင်တဲ့သီလတွေမဟုတ်ဘူးနော်ဒါကအရိယာမသီလဖို့သီလခေါ်တယ်တမာဒိဋ္ဌိရှိရလို့ရှိရင်ကာယကံဝစီကံနဲ့မနောကံနဲ့ထိမ့်သိမ့်သွားတယ်မနောကံထိမ့်သိမ့်တော့ဝစီကံလည်းထိမ့်သိမ့်တယ်အဲ့ဒါကိုယူဆက်ရတယ်ဒါလေးပဲတရားစွာမဂ္ဂင်၈ပါးပဲအဲ့ဒီကာယကံဝစီကံမနောကံတို့ဟောတဲ့ပြောက်ပါစေခြင်းအကျိုးငှာအပြစ်တွေပြောက်ပါစေခြင်းအကျိုးငှာအပြောက်အောင်ကတော့အဲ့ဒီညာကရှည်သွားတယ်မဲ့ဆိုဖက်ကညာကရှည်သွားတယ်ဒါပဲပြောက်သွားတာပဲညာကရှည်မထားလို့ရှိရင်တော့လက်သေးနဲ့ထိုးခြင်းလည်းဆိုထိုးပဲကပါချရရရဲမချသေးဘူးဘဇကချရရဟဲနဲ့ဒီကကြလို့ချလိုက်တယ်သဘင်ဆွဲတယ်ပါရင်ချတယ်အဲဒေါရာဒီထွက်တယ်ကာယကံဝစီကံမှာမနောကံမှာဘသူအရင်ကကြာသရုံပြောစမ်းအဲစိတ်ဆိုးတယ်ဟာစိတ်ညစ်တယ်စိတ်ပေါက်တယ်စိတ်ကောက်တယ်မဟုတ်လားအဲဒီအောင်အဲ့ဒီစိတ်ကဓမ္မယုံစိတ်စေစိတ်ကောင်းစိုးစိတ်စိတ်စေစိတ်ကောင်းစိုးစိတ်မှတ်ပိန်ဓမ္မယုံမှတ်ပိန်ဓမ္မယုံအဲ့ဒီစိတ်ကိုပြန်ပြီးအာယုံပြည့်ရင်သူကဓမ္မယုံဖြစ်သွားတယ်အဲဓမ္မယုံဖြစ်တော့အဲ့ဒီဓမ္မယုံကိုဆိုဓမေသပဇာနာတိစောဇံဓမေသပဇာနာတိဓမ္မယုံတို့ကိုလည်းသိရမယ်အဲ့လိုပြောထားတယ်ဓမ္မနုပသနာဓမ္မယုံကိုသိလိုက်အောင်ဓမ္မသိတယ်ဆိုတာညာမှာပဲဟုတ်ပလားကောင်းတဲ့စိတ်ကလည်းသိလိုက်ဆိုးတဲ့စိတ်ကိုလည်းသိလိုက်အဲစိတ်ဆိုတာဓမ္မယုံဟုတ်ကဲ့လားကောင်းတဲ့စိတ်ကလေးကိုတည်းမရှိဘူးလားရှိပါရဲ့အဲ့ဒါဘာလေးတော့ဓမ္မယုံပါအဲဓမ္မယုံလို့မှတ်ထားဘာဓမ္မယုံလို့စိတ်တည်းပါပါရမတ်ဓမ္မယုံပညာမဟုတ်ဘူးပရမတ်ဓမ္မယုံဟုတ်ကဲ့လားနာမေတ္တနာငါစိတ်ဆိုးလိုက်တာလို့ဆိုရင်ငါပါလိုက်မှငါလည်းငါလည်းပရမတ်ပါပဲဒိဋ္ဌိပရမတ်ဟုတ်ကဲ့လားအဲ့လိုစီးစစ်စီးစစ်စိတ်ဆိုးတယ်စိတ်ညစ်တယ်ဆိုရင်ကိလေသာအဲ့ဒါဝတ်ဖြစ်သွားတယ်အဲ့လိုခွဲခွဲချင်းရတယ်အဲ့ဒါကြတော့တရားဖြစ်သွားပြီပရိစ္ဆေသမုပ္ပါဒ်တရားဒါဖယယတနာတရားယတနာဆိုတာအဲ့တရားယတနာခေါ်တယ်ပရိစ္ဆေသမုပ္ပါဒ်ပါလာရတယ်အဝိဇ္ဇာဆိုအဝိဇ္ဇာပစ္စယအဝိဇ္ဇာပစ္စယသင်္ခါရာသင်္ခါရာပစ္စယဝိညာဏံဝိညာဏံအဲ့ဒီစိတ်မဆိုးအောင်စိတ်ဆိုးစိတ်ညစ်တယ်မပြောအဝိဇ္ဇာကဘာဝတုံသိတိဝိဇ္ဇာသင်္ခါရကဘာဝတုံသာမဝိဇ္ဇာအဲဝိညာဏယုတ်ကဘာဝတုံသိပါဒဝိဇ္ဇာမျက်စိတွေနားတွေခေါ်တာမျက်စိတွေနားတွေကဝိညာဏယုတ်တွေဟုတ်ကဲ့လားသာမဝိဇ္ဇာတလိုက်နားတွေပေါ့ဖတ်တာဝေဒနာတိအောင်ရောက်တယ်အဲ့ဒါဘာဝတုံသိပါဒဝိဇ္ဇာကဟုပါကဝတ်တော့တဲ့အဲ့ဒါငါစိတ်ဆိုးတယ်ဆိုတော့အဲ့ဒီဝိပါကဝတ်ကိုမရောက်လို့ဝိပါကဝတ်မရောက်တော့အဲ့ဒီဟာငါစိတ်ဆိုးတယ်ထိုးရရတတ်ရရဘာမှတ်တယ်ညာမှတ်တယ်နဲ့အဲ့ဒါလူချင်းမဟုတ်ဘူးလားမှန်ပါပါအဲ့လူချင်းကိုအဲ့လိုစိတ်ကောင်းအဲ့ဒီစိတ်မရှိလို့ရှိရင်အကြည့်ရ
လူလူချင်းကိုထိုးလိုက်ရတတ်လိုက်ရဟုတ်တယ်မို့လားအဲ့ဒါလူလူချင်းထိုးတာဘယ်မှာဖြစ်တုံးအာလူလူချင်းမှာဖြစ်တယ်ထိုးတာဘယ်မှာဖြစ်တုံးဟိုဟာဟိုဟာတွေကတည်ပြီးသားကြားပြီးသားတယ်ဟုတ်လားစိတ်မှာဖြစ်တယ်စိတ်သိမ့်မှာဖြစ်တယ်နော်ဒါပရမတ်တွေကိုျော့ပြောနေပရမတ်မပြောရဘူးလူပြောရတယ်လူလူမပြုတ်เสียဘူးဟုတ်ကဲ့လားမှန်ပါဗျာလူပြုတ်သွားလူပြောက်နေတာတဲဟောဒေါသတော့ဒေါသစိတ်မှတော့တည်တယ်ဒါပဲနဲ့လူပြောက်နေတော့ဒေါသนี่လူမှာမဖြစ်ဘူးဆိုရင်လဲတရားမရဘူးလားရသလားရပါဗျာဟောကလာဆဲတယ်ဟောကမဆဲဘူးဘုရားတရားရှိသတုံးအဲတရားဘယ်မှာရှိသတုံးเออไม่ได้ไม่ใช่หลุมมาสิอ่ะโอเคล่ะเออๆๆๆหลุมหาก็ได้สิได้แม้ละซึ้งซ้าผู้โหซึ้งซ้าอย่างเนี่ยญาณก็ญาณก็รอบว่าสิโลจินน่ะสอบรรลุโลจินตรงหลูโลจินน่ะหมูล่ะเออๆๆหลูนี่มาแล้วไอ้ล่ะหลูก็ไม่โลจินผู้สอรอบว่าสิได้ล่ะအဲလူမာလဲအဲတရားတွေနဲ့ဟုတ်ကဲ့လားလူလဲဖြောက်မပြေရဘူးဟုတ်ကဲ့လားဒါမှလို့လူဆိုတာဟိုစူးတို့ဆောက်တို့ဒဇင်တို့လို့ဟာမျိုးစူးတို့ဆောက်တို့မပိုင်းလက်သမားလို့ဖြစ်သလားမဖြစ်ပါဘူးဗျာဒဇင်မပိုင်းစပားရိတ်လို့ဖြစ်သလားမဖြစ်ပါဘူးအဲလူဆိုတာလူကပါနေရတယ်ตัวตัวอะต้องฉะคันได้หอกกะล่ะเออลูอบอมาเนาะลูไม่ป่าวหอกกะล่ะกายกันซะเบ่มาผิดตะตรงลูบอมาผิดลูอ่ะหอกกะล่ะไม่หอกป่าวเออๆถ้าเป็นงาโลไม่ทินมุล่ะเออๆๆน่ะมุสาติงาไม่รู้เลยจริงงาก็อายีจี้อ่ะหอดมุล่ะงาสรอกอุปาทานะขันธ์ผิดตัวงาสรบารงอุปาทานะขันธ์ผิดทิฏฐิเนี่ยโลภผิดตัวไปทิฏฐิโลภผิดแต่ขันธ์มาทุกข์ปิสาหอกล่ะงาปามางาเนี่ยตูเนี่ยพอดิเออๆโลภเนี่ยทิฏฐิပါတဲ့စေတသိက်လောဘနဲ့ဒိဋ္ဌိပါတဲ့ယုတ်လောဘနဲ့ဒိဋ္ဌိပါတဲ့ဝေဒနာလောဘနဲ့ဒိဋ္ဌိပါတဲ့တင်ညာလောဘနဲ့ဒိဋ္ဌိပါတဲ့တင်ညာအဲ့ဒါမှတ်တာပဋ္ဌာန်းနေမလို့ခြင်းမူလားမောတကတွေမလို့ခြင်းမူလားအဲ့အဲ့ဒီတင်ညာရတော့ရပေါ့လို့ခြင်းလာပြီဆိုရင်အဲ့ဒီဥပါဒဏ်နဲ့ခန္ဓာဖြစ်သွားတယ်ဟုတ်တယ်မို့လားမှန်ပါဗျာအဲဥပါဒဏ်နဲ့ခန္ဓာဟာဒုက္ခတစ္ဆာလို့ခေါ်တယ်လောဘနဲ့ဒိဋ္ဌိနဲ့ပါတဲ့ယုတ်အဝိဇ္ဇာဝိဇ္ဇာသင်္ခါရသင်္ခါရဝိညာဏယုတ်ဝိညာဏယုတ်အဲ့ဒီအဝိဇ္ဇာကတော့ထားတော့မောဟတောင်ပါဖြစ်နေဟုတ်ကဲ့လားသင်္ခါရကကြောင့်လောဘဒိဋ္ဌိမပါဘူးလားမပါဘူးဟောဝိညာဉ်ယုတ်ကရောလောဘဒိဋ္ဌိမပါဘူးလားမပါဘူးဘာခန္ဓာတော့ဥပါဒိဋ္ဌိခန္ဓာဘာတစ္ဆာတော့ဒုက္ခတစ္ဆာပါဘုရားအဲ့လိုသိရတယ်အဲ့ဒီအဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ယုတ်ထဲမှာလူပါသလားမပါပါဘူးကဲဒေါသတွေလည်းအဲ့ဒီလူမှာဒေါသမထွက်ဘူးဆိုရင်တရားမရဘူးလားရသလားမရပါဘူးအဲအဲ့လိုစဉ်းစားရမှာစဉ်းစားရမှာလူလူချင်းဒေါသမထွက်ဘူးလူလူချင်းຢາກမဖြစ်ဘူးမဟုတ်ဘူးလားမှန်ပါဘူးအဲ့လိုပရိစ္ဆေသမုပ္ပါ꿰တယ်ဟောဟောဝတ်ထဲမှာဝတ်သုံးပါးကြီးပါလားအဲ့ဒီဘုသုံးပါးကြီးကလူဘုံလူကနေပြီးဖြစ်နေတယ်မူလား
ကာယကံကာယကံဝစီကံဝစီကံမနောကံမနောကံအဲ့ဒါလူနဲ့ဘယ်နဲ့နေရောဂရုစိုက်စမ်လူကပဲပြောပြောနေတယ်ဟုတ်လားမှန်ပါဗျာဒါပဲနဲ့သူကကာယကံဝစီကံမနောကံနဲ့တပ္ပတောတာခတ်တဲ့တော့အပြစ်တို့ကိုပြောက်ပါခြင်းချင်းကြောင့်အဲ့လိုကြမ်းကြံပေးတော့မကြံလို့ရှိလို့ရှိရင်မပြောက်ဘူးထွက်ရှင်ထွက်ရှင်လူလူချင်းထွက်ရှင်ထွက်ရှင်ဒေါသထွက်ရှင်တာပဲအယောင်စေးရောင်းတဲ့လူနဲ့ဝယ်တဲ့လူအပြောမတည့်ရင်ရံမဖြစ်ရှင်ဘူးလားကားစီးတဲ့လူနဲ့စပယ်ရံနဲ့ဟိုခရီးတယ်နဲ့တော့မာမမနရံနဲ့ဖြစ်ရှင်ဟုတ်ကလားအဲ့ကာယကံကိုဇီကံမနောကံနေမို့လားမှန်ပါဗျာတပ်ပါတော့တာခန္ဓာရောအပြစ်တို့ကိုအပြောက်ပြီးဆိုရင်ကလူလောကကြီးရံနေရှိသေးလားရှိပါဗျာအဲ့ဒီရှင်သွားမှာကာယကံကိုဇီကံမနောကံဟာလူလားမှန်ပါဗျာဟောခေါ်ခြင်းနဲ့လူဆဲခြင်းနဲ့ရှင်းနဲ့ဆိုတာကကိလေသာဝင်နော်အဝိဇ္ဇာကအဝိဇ္ဇာကကိလေသာဝေအဝိဇ္ဇာပါတော့ကိလေသာဝေပါဗျာသင်္ခါရပါဝတုံသင်္ခါရပါဗျာအဟောဝိညာဉ်ဏယုကပါဝတုံသင်္ခါရပါဗျာအဲ့လိုဝတုံမှမှတ်တာနော်အဲလူလူချင်းကြတော့ဆဲကျင်တာကပါဝတုံကိလေသာဝေပါဗျာဆဲတာမဟုတ်ဘူးနော်ဆဲကျင်လာတယ်အဲဒီဟာဘယ်နဲ့ဘယ်တော့ဆိုတော့ဈေးကတရားသုံးမှုနဲ့မရဘူးလားဆိုတော့မဆဲခြင်းမဆဲခြင်းမလားဆဲခြင်းလားအဲ့ဒါမျိုးကိုဂရုစိုက်ရတယ်ဈေးရောင်းရင်းကတရားရတယ်ဈေးရောင်းရင်းကတရားရအောင်ဒီကပြောနေတာဟုတ်ကဲ့လားဟုတ်ပါဘူးตวายันลายะနှလုံးသွင်းตวายันลายะနှလုံးသွင်းထင်းလဲရှုနိုင်ကြထင်းလဲရှုနိုင်ကြခရုဖန်တဲ့လွယ်ကူလေးခရုဖန်တဲ့လွယ်ကူလေးအပြည့်မြင်နိုင်ကြအပြည့်မြင်နိုင်ကြအဲ့ဒါဝိပဿနာဟောသင်ပေးနေတာဈေးရောက်ရင်အောင်မှာတရားတိုက်သွားထိုင်မှာပဲဟိုတရားကြီးကဖြစ်တော့မလို့ပဲအတရားတရားပြန်လာပြန်လာတော့လေအဲ့ဒီဈေးရောက်တော့မှာအဲ့လိုမတည့်ရင်အတူတူပဲစေရောင်းရင်းလဲတက်အောင်ဒေါတာမထွက်အောင်ရောင်းလို့ရှိရင်တရားရတာပဲဟုတ်ကဲ့မို့လားမှန်ပါဗျာအဲ့လိုနေပြီဆိုလိုက်လို့ရှိရင်ဒေါတာထွက်တတ်တယ်ဟာဒေါတာထွက်တတ်တယ်ခူးဆိုင်ဒါတွေတော့ခက်ပြက်ကြီးတော့ငါပေါ့ဟို6တို့ရင်းနှန်းကြီးချောင်းတော့အလုတ်ကပြုတ်သွားတယ်အလုတ်ကမရှိတော့ဘူးအလုတ်မရှိတော့မှဆံကလေးပါလေးရအောင်ထင်းရောင်းရတယ်ဆိုင်တန်းနဲ့ဒါပေမဲ့တည်းမှာ3ပဲရတယ်သုံးမဲ့ဆိုဆန်တပြာ၄၃လီဆန်တပြာရတယ်ဆန်တပြာရဒီကထင်းအဲ့ဒီထင်းရပုံဟိုမနေ့ကတခါတော့ခိုးရတယ်လှမ်းပြခဲ့ရတယ်နောက်တနေ့ကျမှအဲ့ဒီဟာကို6တောင်မှယူလာရတယ်ယူပြီးမှဈေးတခါတော့9ဘန်6ဘန်တော့တခါတော့ရောင်းရသေးတယ်တော့ကဆိုတော့လေကြီးအဲသုံးမဲ့တန်တဲ့ဟာကို6ပြားနဲ့မရ6ပြားနဲ့မရဘူးလားလို့ဟောဆက်တော့ရုပ်ထင်းအောင်စားရပင်လေလူမတတ်ဝင်ဘူးမတ်တလာဆိုပြတခါတည်းချင်းအဝါချဆိုင်နာနေချရွယ်တော့မအောင်မလဲစေဝယ်တဲ့လူကြီးတခါလည်းကြောက်ပေါ့ဒီကမရှိလို့ရောင်းစားပါတယ်ဆိုမှပဲဟိုကသူကသုံးဘဲနဲ့တန်းနေဟာကိုသူက6ပြားမရဘူးရောင်းတယ်ဒေါသမထွက်ဘူးလားထွက်သလားအဲ့ဒါလူမှုရဲတယ်ဟုတ်တယ်မို့လားဆက်တယ်လူကလည်းအဲ့လိုမစင်နဲ့ရောင်းတယ်လူကလည်းဒါလိုဒေါသမထွက်နဲ့အဲ့ဒါဘာကံတော့ဟိုစီကံအစစစ်တာက6ပြားနဲ့ဆစ်လိုက်တယ်မို့လားသူကလည်းတကယ်ဟိုအောက်တဲ့ပန်းချာအယုံဆုံးအပြင်းဆိုသူတို့ကဟိုသူကထင်းရောင်းစားရတယ်ဆိုတော့လူမထင်ဘူးလေဒါကပထမတန်းကြီးဝက်စားလာတယ်မို့လားမြို့ကမို့လားမြို့ကဆိုတော့ထင်းမခုတ်ဘူးတော့ဝဲပြီးတော့စားတယ်မြို့ဩ။ညတော့
ထင်းရောက်လာဟောတခါလဲရင်းကြဘယ်လောက်တော့သုံးဘဲသုံးဘဲပေးရတာသုံးဘဲမှာဆန်တပီအဲ့ကျော်6ပြရဲ့အမှနှစ်ပြီလောက်ရတယ်လို့ရှိရင်ဆယ်ပြတမှုဆိုရင်ပထမဆန်ကောင်းတယ်ပေါ့ဆန်မွေးလို့လို့ပါတယ်လို့အဲ့လိုဆန်နေကောင်းကောင်းရတာ6ပြဆိုတော့ငစိမ့်ဆန်ရတယ်မှာပဲအစားခံတယ်အဲ့ဒါဘာကံတော့ဘယ်ကလာတဲ့အဲ့ဒီဝစီကံကဘယ်ကလာတဲ့ဝစီကံတော့အဲ့ဒီမနောကံကဘာပါလာတော့အပြစ်ပါဒေါသပါလာတယ်မနောကံကဘာပါလာတော့ဒေါသနဲ့ပါတဲ့ဝစီကံမဟုတ်လားဒေါသဆိုဘာတော့ကိလေသာကိလေသာနဲ့ကံဟုတ်ကဲ့လားကံကိလေသာအဲ့လိုမှတ်ထားခွဲရတယ်ကမ္မလို့ရှိရင်ကိလေသာမကင်းတဲ့ကံဆိုလို့ရှိရင်နိဗ္ဗာန်ရောက်ပါမလားရောက်ပါပါကိလေသာလေးကင်းလိုက်တာနဲ့ပဲနိဗ္ဗာန်ရောက်တယ်အဲဒါကုသိုက်ဟိုကတကယ်တော့ဒီကတရားနဲ့ဓမ္မလို့ဆိုလို့ရှိလို့ရှိရင်သုံးမဲနဲ့မရဘူးလားဗျာဆိုလို့ရှိရင်မရပါဘူးခင်ဗျာကျွန်တော်တို့မှမနေ့ကခုတ်ရပါတယ်မနေ့ခုတ်မှဒီနေ့မှရပါတယ်အဲဒါကြီးမှတခါတော့တော့တော့ကိုလည်းတွားရသေးတယ်နှစ်မိုင်သုံးမိုင်မြို့ကိုလည်းငါးမိုင်သုံးလေးမိုင်အဲ့လိုလာရသေးတယ်တနေ့ကောင်ကအဲ့ဒီနှစ်ရက်ရှိမှသုံးပဲရတာသုံးမဲ့တော့မှတခါတခါဆယ်ပြားနဲ့တမှုနဲ့ပဲရောင်းပြီးရှင်ရောင်းပြီးခဲ့ရတာပါအဲ့လိုဟာမျိုးမခုံးကြီးကိုမဲလို့ဒီကမာကြီးတို့ကအဲ့ဒီဟာတွေမကြုံဘူးပေါ့ဟုတ်လားဒါတဲ့ဟိုဓမ္မိဘုံကြီးနဲ့ခလုတ်လေးနှိပ်လိုက်တာနဲ့မိတွေထွက်လာဟိုအဲ့တော့ကဟိုမင်းအင်္ဂလိပ်ခေတ္တကအဲ့ဒါနေမရှိသေးဘူးတခါလဲထင်းနဲ့ချက်ရတယ်ဆက်တဲ့လူကလည်းကမနှိမ်မနဲ့ဆက်ရမယ်တနာပြီးတော့ဟုတ်တယ်မို့လားဟုတ်ပါဘူးအေးတနာပြီးတော့ဆက်ရမယ်မနှိမ်မနဲ့အဲ့လိုဆိုမှတရားကရှိမှာပေါ့အဲ့လူချင်းမှအဲ့ဒီလိုတရားတွေမတရားတွေဟာလူရဲ့မှာရှိတယ်လူနဲ့ပေါင်းတဲ့ဆက်ဆံရေးတွေမှာတရားရှိတယ်အဲ့ဒီမှာပြည့်ပြည့်လို့ဒေါသမထွက်လောဘမထွက်မောဟမထွက်ဘူးလို့ဆိုရင်တရားရတယ်ဟုတ်တယ်မို့လားမှန်ပါဗျာအဲလူချင်းဆက်ဆံရေးမှာတရားရတယ်သိခံတယ်ဟုတ်ကလားမှန်ပါဗျာသိခံရတယ်လူရဲ့ညင်ညွတ်အောင်ပြောဆိုမှာပေါ့ဟိုကမောလာတဲ့လူကြီးတခါတည်း6ပြားမရဘူးလားဆိုတော့ဒေါ်လာတွတ်တော်တာပေါ့ဒီလက်ဆန်နေပါလိမ့်မယ်ပထမနာကောင်းစားရွေးထားတာအဲ့ဒါတဝက်နဲ့သွားဆင်းရင်ဒေါ်လာမတွတ်ဘူးလားတွတ်သလားအဲမထွက်အောင်ကူဆိုင်ဟိုကလည်းသူ့ဆန်ကောင်းကောင်းကြီးကိုသွားပြီးဈေးနည်းနည်းနဲ့သွားမမေးနဲ့အဲ့လိုကူဆိုင်အဝတ်တို့အခဲတို့ကာယကံကာယကံဝစီကံမနောကံတဘာဒေါသခတိတော်ပြည့်တော့ကိုအဲ့ဒီမှာရှိတယ်အဲ့ဒီအပြည့်ပြောက်သွားပြီဆိုမှအပယ်လေးပါးကတုံးမှရပ်ပြီးရှင်းပါကပြောက်ပြောက်ပြီးတော့မှမတရားဖို့တရားနိဗ္ဗာန်တရားကိုရပါလို့ဤဆိုတာအဲ့ဒီမှာရှိတယ်ဩဃာတဂျောရှင်ရဟန်းအဲ့မှာအဓိပ္ပာယ်ကဒဂါကြီးတို့ကတော့ရွံ့ရုံသာရွံ့နိဗ္ဗာန်ရပါလို့ရှင်ဖုရားဆိုပြီးဝတ်ဆိုင်ရင်ပြီးသွားတာဟုတ်ရပါစေသတည်းတဲ့ဘုန်းကြီးကလည်းဟုတ်ကလားတကယ်တော့ तू လည်းပေးနိုင်သလားမပေးနိုင်ပါဘူးပေးနိုင်ကိုယ့်ကကိုယ်ပဲရအောင်လုပ်ရမှာပဲဒီကတော့ပြောအောင်နိဗ္ဗာန်ဖြစ်အောင်ပြောရမှာနိဗ္ဗာန်ကဘယ်တော့အားလုံးဆရာဆိုတာအဲ့ဒီဟာဒီဒေါသမထွက်တာနိဗ္ဗာန်ပဲဟုတ်ကလားဒေါသမထွက်တာကြားတာဘယ်ကကြားတော့နာပါတော့ဝိပါကဝေကြီးငါဟုတ်ကလားဟုတ်ပါဘူးဗျာအဲ့ဒါကိုအနတ္တဆိုရတယ်အဲ့တော့ငါဒေါရမထွက်တော့အဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဏယုတ်ကဘာတရားတော့အနတ္တငါဟုတ်ကလားဟုတ်ပါဘူးဗျာဟိုဒကမကြီးကအဲ့ဒီဟာကြီးကိုငါလုံနေတယ်နော်ဒေါရထွက်မယ်လူဂယုစိုက်ပါအဲ့ဒါကိုပေါ်အောင်လုပ်နေတယ်ဒေါသဘယ်ကထွက်လာတော့
ငါမှတ်ပြီးထွက်လာရသောတာဘယ်ကထွက်လာတော့လက်ကြခရုဆိုင်ပါအဲ့ဒီအန်အဝိဇ္ဇာသောဇံအဝိဇ္ဇာဒီကမာကြီးတော့မှရှိတယ်နော်အဝိဇ္ဇာဝိညာဉ်သင်္ခါရဝิญญาณယုတ်ဝิญญาณယုတ်အဲ့ဒါပါတော့အဝိဇ္ဇာကဘာတော့သင်္ခါရကဘာဝတ်တော့ဝิญญาณယုတ်ကဘာဝတ်တော့အဲ့ဝတ်တော့မနော်ဝတ်တော့မှာဒကမာကြီးတို့မှာမရှိဘူးလားရှိသလားရှိပါဗျာအဲ့ဝတ်တော့မှာရှိတယ်အဲ့ဒီဝတ္တမကြီးဟာဒကမာကြီးတို့လားမဟုတ်ပါဘူးဗျာအဲမဟုတ်မှမဟုတ်မှသိမှာအရင်ကဟုတ်နေတယ်မဟုတ်ဘူးလားမဟုတ်ပါဘူးဗျာအခုတရားပြောလို့ဆရာပြောလို့မဟုတ်မှသိသွားတယ်အဝိဇ္ဇာကဘာဖြစ်စေစရုံကိလေသာဝတ်ကဘာဝတ်ကိုဖြစ်စေစရုံကာမဝတ်ကဘာဝတ်ကိုဖြစ်စေစရုံဝိပါကဝတ်ကတခါဘာဖြစ်စေတုံးကိလေသာဝတ်ကတခါဘာဖြစ်တုံးကာမဝတ်ကတခါဘာဖြစ်တုံးအဲ့ဒီဟာသုံးခုကြီးပဲလှည့်ဖြစ်နေတယ်အဲ့ဒါသုံးခုကြီးရိပ်မိလားခုဈေးရောင်ဈေးဝယ်တယ်ထမင်းစားတယ်အင်ကြီးဝတ်တယ်ဘာလုပ်တယ်ဘာလုပ်လို့အဲ့ဒီသုံးခုပဲဖြစ်တယ်ဟုတ်ကဲ့လားအဲ့ဒီသုံးခုဟာဒကမာကြီးတို့လားမဟုတ်ပါဘူးခင်ဗျာကဲဒကမာကြီးကဘာတော့လူဝိပါကဝတ်တဲ့မွာသွားတယ်လူကြီးမဟုတ်လားဆက်ကဘာဘာဘာဘူးလို့ဆိုလာတော့ငါရှိရပါလားအဲ့ဒီဝတ်တော်မကြီးကဘာဖြစ်သွားတော့ဝတ်တော်မကိုငါလို့ဖြစ်သွားတယ်ဝတ်တော်မကိုဘယ်လိုဖြစ်သွားတော့ငါဖြစ်သွားတယ်ဟောကိုယ့်ဟာကိုနှိုင်းတော့ကိုယ့်ဟာကိုယ်ကိုယ့်ဟာကိုယ်ကိုတရားဟောနေတရားပြောတယ်တရားဆိုတာအဲ့ဒီလိုမှတရားဒီလိုတိတ်သွားမှာဒီကိုကကိုအဝါပြုနေမှာပေါ့ဒါတော့မှနားပြရင်ဟိုကြတမျိုးဖြစ်ရတာပဲမဟုတ်ဘူးလားမှန်ပါဗျာဒေါသထွက်မှဒေါသထွက်ခြင်းထွက်ခြင်းနေတာမဟုတ်ဘူးလားမှန်ပါဗျာဒေါသကထွက်တဲ့အခါကျတော့ဘယ်မှာပေါ်လာတော့ဆိုစကားတွေကိုရောင်နေဟုတ်လားကာယကံကိုစီကံနေမှာပေါ်လာတယ်ဘယ်မှာပေါ်လာတော့ကာယကံစီကံပေါ်လာပါဗျာအဲဝင်းတွေကဒေါသဟုတ်ကလားဝင်တဲ့ဒေါသဘာကံတော့မနောကံဘယ်နာမှာရှိတော့ဒီမှာသင်္ခါရမှာရှိတာမနောကံဘယ်မှာဖြစ်နေတော့သင်္ခါရမှာဖြစ်ပါတယ်မနောကံဒေါသကဘယ်မှာတော့အဝိဇ္ဇာနေတာဟိုကိလေသာဆိုတာ၁၀ပါးမဟုတ်လားမှန်ပါပါအဲအဝိဇ္ဇာနေရာမှာကိလေသာရှိတယ်ဟုတ်ကဲ့လားမှန်ပါပါအဝိဇ္ဇာနေရာမှာဒေါသရှိတယ်လောဘရှိတယ်မောဟရှိတယ်မာနရှိတယ်ထိနာရှိတယ်ဥဒိစာရှိတယ်အရိကရှိတယ်အနုတ္တပါရှိတယ်ဝိသိကိစ္စရှိတယ်ဒိဋ္ဌိရှိတယ်အဝိဇ္ဇာနေရာမှာကိလေသာ၁၀ပါးအဲကိလေသာဝေဘာဝတော့ကိလေသာပါဗျာအဲအဝိဇ္ဇာနေရာမှာရှိတယ်နော်မှန်ပါဗျာဒိဋ္ဌိငါဘယ်နေရာမှာရှိတော့ဝိသိကိစ္စရှိပါဗျာဒေါသဘယ်နေရာမှာရှိတော့ဝိသိကိစ္စရှိပါဗျာဒီဟာသင်္ခါရဆိုတာကံနော်ကာယကံဝစီကံမနောကံစကားကြမ်းတမ်းလာတယ်ဘယ်မှာကြမ်းတမ်းတုံးဝစီကံမှာကြမ်းတမ်းလာတယ်ဘယ်ကြောင့်ကြမ်းတမ်းလာတုံးအဲ့ဒီဒေါသဆိုကိလေသာဝတ်အဲကိလေသာဝတ်ကြောင့်ဒေါသကြမ်းတမ်းလာတယ်အဲ့ဒီကြမ်းတမ်းလာတာကိုပဲဘယ်သူကြမ်းတမ်းလဲဆိုတော့ဝိညာဏရုပ်လူတွေကောင်ကြီးကကြမ်းတမ်းလို့ဖြစ်မလားဖြစ်ပါဘူးဒါလောက်ထောင်လည်းမကြမ်းပါဘူးအော်ဝိညာဏရုပ်ကကြမ်းတမ်းပါကလားမဟုတ်လားမှန်ပါဘုရားကြမ်းတမ်းတော့ဝိညာဉ်တရားကြမ်းတမ်းပါဗျာအဲဝစီကံလည်းဝိညာဉ်နိုင်မပါဘဲနဲ့ဝစီကပြက်ကလားဖြစ်ပါဘူးဗျာအဲအဲ့လိုဂရုစိုက်သွားအဲ့ဒီဟာကိုမေ့ပြောက်နေတယ်မောဟကမေ့ပြောက်နေတယ်ဆိုတာကိလေသာဝတ်ဖြစ်နေတယ်ဟုတ်ကလားမှန်ပါဘုရားဘုရားရဟန္တာတို့ကမမေ့ဘူးဒကမာကြီးတို့ကရွာတဲ့ရောက်ရင်မေ့သွားတယ်ဟုတ်ကလားမှန်ပါဘုရားမမေ့တော့ဘူးတခါတည်းမမေ့တော့အဲ့ဒါမမေ့တော့ဘူးဝစီကံကြမ်းတမ်းမနဲ့နေရမကြမ်းတမ်းဘူးကြမ်းတမ်းလို့အော်တာငေါက်တာတွေကဘယ်သူတွေတော့ဒေါသကိလေသာဝိညာဉ်ရုပ်တွေပေါ့အဲ့ဒါကြီးတော့ဓမ္မကြီးတော့မဟုတ်ဘူးလားမှန်ပါဗျာအဲ့ဒီသုံးခုမှတ်ထားနော်မှန်ပါဗျာ
အဝိဇ္ဇာကသင်္ခါရကကိလေသာကိလေသာ7ပါးဟုတ်ကဲ့လားဟုတ်ပါဗျာခင်ဗျာကာယကံဝစီကံမနောကံဟုတ်ကဲ့လားဟုတ်ပါဗျာကာယကံဝစီကံမနောကံအဲ့ဒါလေးစောစောနေမှကိလေသာကဘယ်ကလာရောဆိုတာအဲ့ဒါကိလေသာကအဝိဇ္ဇာကလာတာဟုတ်ကဲ့လားဟုတ်ပါဗျာအကံကိလေသာဝေစောစံကာမဝေကာမဝေဝိပါကဝေဝိပါကဝေအဲ့ဒီဝတ္တုံမားတဲ့မှာဒီကမာကြီးတို့ရှိသလားရှိပါဘူးဗျာအဲ့လိုညာကညာကညာကအဲ့ဒီကံနဲ့ဒီကမာကြီးတို့နဲ့ကင်းသလားမကင်းပါဘူးဗျာအဲမကင်းဘူးဒါပေမဲ့ဒီကမာကြီးတို့ဟုတ်သလားဟုတ်ပါဘူးဗျာအဲဒီကမာကြီးတို့ကကိုယ်ကိုယ်ကိုယ်လည်းငါလို့မထင်ဘူးလားထင်ပါဗျာဒီခုနတော့ဝတ္တုံမားကိုလည်းငါလို့မထင်ဘူးလားထင်ပါဗျာအဲ့ဒီဝတ္တမကငါအယောင်ဆောင်အယောင်ဆောင်နဲ့ငါအဲ့ဒီဝတ္တမဘာဆုံးအယောင်ဆောင်နဲ့ငါပါဗျာဒကမာကြီးကတော့အယောင်ဆောင်မှအယောင်ဆောင်မှလို့သိရလားသိပါဘူးဗျာအဲဒီကပြောပြမှာဟိုကုတ်ကုတ်ကိုကြီးလည်းငါတို့မထင်ဘူးလားအဲ့ဒါကြီးကလူကြီးလူကြီးဆိုတော့ဟုတ်ကလားလူကြီးဆိုတော့အဲ့ဒါကြီးငါတယ်ဘယ်ငါကဒေါသထွက်တာတော့အဲ့ဒီငါဒီငါအတိုင်းအဲ့ဒီအယောင်ဆောင်ငါမသိပြီးတော့အယောင်ဆောင်ငါကဒေါသမထွက်ဘူးဆိုရင်တရားမရဘူးလားရသလားရပါပါဘုရားအဲငါယောင်ဆောင်ငါနှကောင်ငါယောင်ဆောင်ငါနှကောင်အဲ့လိုလည်းသိပဲတကယ်ဘယ်ဟာကတကယ်ငါတော့ဘယ်ဟာကဒေါသထွက်တော့ဈေးရောက်တော့ဈေးဝယ်တော့ခရုစိုက်ကြည့်ပါဘယ်ဟာကဒေါသထွက်တော့ဘယ်ဟာကဘယ်ဒီအယိုးကြီးအယိုးကောင်ကြီးကိုလည်းငါလို့ထင်တယ်ဘာဘူးလို့ငါလို့ထင်တာတော့အော်မယင်းတော့မခွဲချမ်းလို့ခွဲချမ်းတယ်ဆိုတာကဝေဘာနာခွဲချမ်းတယ်ဝေဘာနာစိတ်ဖြာတယ်ဆိုတာဉာဏ်ခေါ်တယ်ဘာခေါ်ရောဉာဏ်ခေါ်ပါဗျာအဲ့ဒါတမာဒိဋ္ဌိတွေပေါ့ဉာဏ်ခေါ်တယ်အဲ့လိုခွဲချမ်းတော့ဩဒီဟာဒီကောင်ကငါဟိုကောင်ကအယောင်ဆုံးတဲ့ငါမဟုတ်လားမှန်ပါဗျာအဝိဇ္ဇာသောဇံအဝိဇ္ဇာသင်္ခါရသင်္ခါရဝိညာဉ်ံယောဝိညာဉ်ံယောဟိုပြောမှဆိုရင်လို့ရှိရင်တော့ဒါပြိဿတမှုပတ်ကြီးတော့တရားကြီးဘာကြီးတော့ပြိဿတမှုပတ်ဘုရားအဲ့ဒါတော့ပျောက်ပါစေခြင်းကြောင့်ငါပျောက်ပါစေခြင်းကြောင့်ငါဘုရားယတနာဘုရားယတနာတရားယတနာဘုရားယတနာအဲ့ဒါပဲသံဃာယတနာယတနာသုံးပါးကိုရှင်းခိုးပါတယ်ဆိုတာအဲ့ဒီဟာပဲပျောက်အောင်ရှင်းခိုးတာကဲပျောက်ွက်လားအခုပြောင်းလို့နေရတာဟုတ်ကဲ့မို့လားအဲ့လိုခွဲချမ်းရတယ်တော့မခွဲချမ်းရင်မပြောင်းဘူးခါတဲ့တကိလေသာကိုလည်းငါပဲကံကိုလည်းငါပဲဒီမျက်စိနားတွေနှာခေါင်းတွေဝိပါကဝတ်ကိုလည်းငါပဲဆိုတာဒီဟာကြီးကငါတော့ငါမပြည့်ဘူးလားပြည့်ပါဘူးပြီးတော့ငါဟုတ်ကဲ့လားဟုတ်ပါဘူးပြိဿသမုပ္ပါအကြောင်းကြောင့်ဖြစ်တဲ့အကျိုးတွေဟုတ်ကဲ့လားဟုတ်ပါဘူးကိလေသာဝတ်ကြောင့်ဘာဖြစ်တော့ကာမဝတ်ကြောင့်ဘာဖြစ်တော့ဝိပါကဝတ်ဖြစ်ပါတယ်ဝိပါကဝတ်ကြောင့်ဘာဖြစ်ပြန်တော့ကိလေသာဝတ်ဖြစ်ပါတယ်ကိလေသာဝတ်ကြောင့်ဘာဖြစ်ပြန်တော့ကာမဝတ်ဖြစ်ပါတယ်အဲ့လိုလက်ဖြစ်ပြီးဖြစ်နေတယ်တဟုတ်ကလားဘုရုပေါ်မှာဖြစ်နေတာတော့လူပေါ်မှာဖြစ်နေလူကြီးလူကြီးလူကြီးပေါ်မှာဖြစ်နေဟုတ်လားလူမဖြောင်းနဲ့အောင်ဟုတ်ကလားလူမဖြောင်းနဲ့အောင်ဟုတ်ကလားအဲ့လူအဲ့ဒီလူကြီးကအဲ့ဒီဒေါသမထွက်ဘူးဆိုတော့ तू အရိယာဖြစ်မတော်ဘူးလားဖြစ်ပါဘူးလူမရှိဘူးဆိုတော့ဘယ်သူအရိယာဖြစ်မှာတော့ပြောစမ်းမအောင်အရိယာဖြစ်မဲ့လူမရှိတော့ဟုတ်ကဲ့မလားဟုတ်ပါဗျာအဲ့တော့လူကရှိထောင်မှာဟုတ်ကဲ့လားဟုတ်ပါဗျာဟိုဒေါသမထွက်ရင်ပြီးတာပဲလူမရှိစီဒီကတော့လူကိုဖျောက်ထားတော့လောဘတွေຢာကတွေဟာလူရှိလို့ဖြစ်တာပဲဆိုတော့လူကြီးကိုဖျောက်ပြစ်ထားတော့တခါရင်လောဘဒေါသတွေကပျောက်ရလားပျောက်ပါဘူးပြန်ပြန်ပေါ်ပေါ်လာတာပဲအဲ့လိုဖျောက်မှပျောက်မှာဟုတ်ဘူးလားတာကဝတ္တမကလည်းအယောင်ဆောင်ငါဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒီဟာကိုအနတ္တဆိုရတယ်ဘာကိုအနတ္တဆိုရတယ်အဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ဏ်ရုပ်ကိုအနတ္တလုံးလိုက်တော့ဒကမာကြီးတို့ငါကရှင်းမနေဘူးလားရှင်းပါဗျာငါလို့ဆိုလို့ရသေးလားရတာပါဗျာအဲ့ဒီဟာကြီးကိုငါခေါ်နေတာဟုတ်တယ်မလားမှန်ပါဗျာအဲ့နှစ်ခုဖြစ်မလားဘူးလားအဲ့လိုရှင်းတော့မှန်ပါအဲ့လိုရှင်းတော့မ
ဖရာယတနာတရားယတနာကပြိဿသမုပ္ပါကိုခေါ်တယ်ရှင်းမလားရှင်းပါပါဘုရားအဲသူလည်းပြိဿသမုပ္ပါကြောင့်သူဘာဖြစ်သွားတယ်ဒကမာကြီးတို့လည်းပြိဿသမုပ္ပါကြောင့်ဘာဖြစ်မှာတော့သောတာပန်တဂရကံဖြစ်မှာအခုငါမဟုတ်ဘူးဆိုတော့သောတာပန်မဖြစ်ဘူးလားဖြစ်သလားအဲ့လိုခွဲလိုက်တော့ငါဟုတ်သေးလားဒီဝတ်သုံးမမဟုတ်တော့ပါဘူးအဲဝတ်သုံးမငါမဟုတ်ဘူးဆိုလို့ရှိရင်အဲ့ဒါအစပဲတော့ကသောတာပတိမဲ့စတယ်ဟာပဲလောကုတ္တရာစတယ်ဘာဘူးလို့တော့ဆိုတော့ငါမဟုတ်ဘူးဒါကိလေသာဝကမ္မဝဝိပါကဝကျင်ငါမဟုတ်ဘူးတကယ်လဲငါဟုတ်ကလားဟုတ်ပါဘူးဗျာဘာကြီးတော့ဆိုတာပြိဿသမုပ္ပါယ်ဟိုနာမည်ကပြိဿသမုပ္ပါယ်ပါเนาะအကြောင်းကြောင့်ဖြစ်တဲ့အကျိုးတွေဟုတ်လားအကြောင်းကျိုးကိုခေါ်တယ်ဒါကြောင့်ယာတောပဇာနာတိပသဟေတုဓမ္မံဆိုရယရာဝေပါတုဝိန္ဒီဓမ္မဆိုတဲ့ဥဒ္ဓမာအကြောင်းကျိုးကိုတည်သွားတယ်တက္ကမကြီးတော့အရင်တော့အကြောင်းကျိုးတည်လားမတည်ပါဘူးခင်ဗျာငါစိတ်ဆိုးတယ်ငါလုတ်တယ်ငါထုတယ်ငါပဲကံနေလို့တဲ့ငါမျက်စီတွေပဲပဲဒါငါပဲတငါတဲ့ငါနေတော့အဲ့လိုကွဲသေးလားမကွဲတော့ပါဘူးဗျာ။အော်မကွဲတော့အဲ့ဒါငါပြောက်သေးရဲ့လားမပြောက်ပါဘူး။အခုငါမပြောက်ဘူးလားပြောက်သလားပြောက်ပါဗျာ။ငါတော့မှနှစ်ငါကြီးတောင်ဖြစ်လာသေးတယ်မဟုတ်လား။မှန်ပါဗျာ။ဒီငါပါအရေးထားစရာငါတော့အဲ့လိုမှတ်ထားအောင်ဟုတ်ကဲ့လားမှန်ပါဗျာ။กายกังกายกังวจีกังวจีกังมโนกังมโนกังไอ้มโนกังเนี่ยมาคุณน่ะใส่ซ้อล่ะเนาะครับ6ปีเนี่ยเสร็จแล้วใส่ซ้อล่ะเนาะครับดกมาจีก็เลยไอ้ด่าเนี่ยภูมินกยี300ตันเนี่ยนกยี300ตันมันตันมาอู้รังเออไอ้วิบากวะมันตีเลยวิบากวะก็เน่ไปแล้วกิเลสมันไม่เผาะนี่แหละအဲ့ဒါလေအရိယာဖြစ်တာပါပဲဟုတ်ကလားမှန်ပါဗျာအဲကိလေသာမဖြစ်တာကိုအရိယာခေါ်တယ်ပြီးတော့ကာယကံဝစီကံဝစီကံတောင်းချောင်းအောင်မလားတောင်းချောင်းပါဗျာအဲ့ဒီဝစီကံနေနဲ့ဟိုကိလေသာနေရအဲ့အဲ့လိုဖြစ်နေနေတယ်စက်နေတယ်ဟုတ်ကလားမှန်ပါဗျာအဝိဇ္ဇာဖြစ်เสียသင်္ခါရပဲအဲ့ဒီအဝိဇ္ဇာကြာဒေါသဖြစ်เสียသင်္ခါရမှန်ပါဗျာမောဟဖြစ်เสียသင်္ခါရပါဗျာမာနဖြစ်เสียသင်္ခါရပါဗျာဒိဋ္ဌိပစ္စယသင်္ခါရပါဘုရားအဲဒိဋ္ဌိကြောင့်ဒီသင်္ခါရတွေဖြစ်တယ်အဲ့လိုစာကဒီလိုလေးဆိုရင်ဒီလိုကိုအကျေကိုဒီလိုသိရတယ်ဟုတ်တယ်မဟုတ်လားဒါကကိလေသာပိုင်းဆိုတာအခေါ်ကတော့အဝိဇ္ဇာပစ္စယလို့ရင်ဆိုတာဘောကဒိဋ္ဌိပစ္စယသင်္ခါရပါဘုရားအဲမာနပစ္စယသင်္ခါရပါဘုရားအဲလောဘပစ္စယသင်္ခါရပါဘုရားအဲ့လိုလောဘကအရင်ဖြစ်တယ်ဟုတ်ကလားအဲကံဤအမြင်မဆင်ခြင်းကံဤအမြင်မဆင်ခြင်းကံကကံစွာကာယကံဝစီကံမနောကံအဲ့ဒီကံကိုလည်းငါတို့မထင်ဘူးလားရှင်းပါဗျာအဲ့ဒီကာယကံဝစီကံမနောကံเนี่ยဘာတွေတော့အယောင်ဆောင်ဒီပရိစ္ဆေသမုပ္ပါတရားတွေမပါဘူးလားပါပါဗျာအဲ့ဒီပရိစ္ဆေသမုပ္ပါတရားကြီးကိုငါမှတ်နေတယ်အဲ့ဒါပရိစ္ဆေသမုပ္ပါတရားကြီးကိုငါမမှတ်ဘူးဟုတ်ကလားတို့ဆိုလိုက်လို့ရှိရင်တဲ့လားတက်ကပြိဿသမုပ္ပါကြီးကတရားမဟုတ်လားတကယ်မရှိဘူးလားရှိပါတယ်ထင်ရှားရှိတာကိုတက်ကာရခေါ်တယ်တကယ်ရှိနေတဲ့ပြိဿသမုပ္ပါကြီးကိုဒကမာကြီးတို့ကိုကြွကုန်ငါလို့ဖြစ်နေတယ်ဘာလို့ဖြစ်နေတော့ငါဖြစ်နေတယ်အဲအဲဒါကြောင့်အဲ့လိုစိတ်ဆိုးတယ်ဘာဘူးလို့စိတ်ဆိုးပြိဿသမုပ္ပါကြီးကိုငါလို့မြင်လို့စိတ်ဆိုးတယ်ဟုတ်ကလားအဲအဲဒါပြိဿသမုပ္ပါကြီးကဘာကြီးတော့ဆိုအနတ္တာအဲပရိသတ်သမုပ္ပါဒကမာကြီးတို့အပေါ်မှာဖြစ်နေတဲ့ပရိသတ်သမုပ္ပါကြီးကအနတ္တာမဟုတ်ဘူးလားမှန်ပါဗျာအဲ့လိုခွဲလိုက်တော့အဲ့လိုခွဲနော်အဲ့လိုခွဲတော့ဒကမာကြီးတို့ကြားနေဘူးလားမှန်ပါဗျာဒကမာကြီးတို့ကလောဘမရှိဘူးဆိုတော့ဘယ်လိုဖြစ်သွားတော့အရိယာဖြစ်ပါအဲအရိယာဆိုရင်အဲ့ဒီလိုအဝါဖြစ်သွားတဲ့ဟာကိုခေါ်တယ်ဒီကအနတ္တာကိုအနတ္တာတခြားနော်ဟုတ်အနတ္တကတခြားဟုတ်ကလားခွအဲ့လိုအနတ္တအဲ့လောက်ခေကွဲရင်ကိုပဲမဆိုးပါဘူးဟုတ်ကလားဟိုဟာကိုတော့အခုတရားတွေကအဲ့ဒီဟာကြီးကိုအနတ္တလို့ပြတာလူတွေကိုဟုတ်ကလားရှင်းရှင်းကြားနေတယ်ပရိစ္ဆေသမုပ္ပါကသာလဲအနတ္တဟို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 အတ္တကြားနေတယ်မဟုတ်လားအဲ့ဒါကြီးကြားနေတော့ကိုအနတ္တလို့တော့ငြင်းရမ်းတယ်မဟုတ်လားနိဗ္ဗာန်ရောက်တော့ရောက်တယ်မဟုတ်လားကဲအဲ့ဒီဟာကြီးမရှိတော့ဘသူတော့ငြင်းရမ်းမှာတော့
ကိုယ်အနတ္တကြီးဘာမှဘူးမှမရှိဘူးလူလည်းမရှိဘူးယောက်ျားလည်းမရှိဘူးဆိုတော့ငြင်းချမ်းစရာမရှိဘူးဟုတ်ကဲ့လားအဲ့လိုငြင်းချမ်းစရာထားရသေးတယ်ဟုတ်ကဲ့လားအဲ့ဒီငါကြောင့်ဘာဖြစ်သရောဒေါသဖြစ်သလားဒေါသမဖြစ်ရင်ဘာရောအဲ့လိုဟာမျိုးအရိယာခေါ်တယ်ဒေါသမဖြစ်ဖို့အရေးကြီးတယ်ပရိသတ်သမုပ္ပါအယောင်ဆောင်ငါးရက်ကြောင်းဘာဖြစ်နေတော့တကယ်ကငါးနှစ်កောက်မို့လားအဲ့ဒီငါးရှိမှဒီငါးကိုအနတ္တဖြစ်သွားတယ်ဟုတ်ကဲ့လားအဲ့လိုပန်းချပန်းချငါးအယောင်ဆောင်ငါးနှစ်កောက်ငါးအယောင်ဆောင်ငါးနှစ်កောက်တကောင်ဒိဋ္ဌိသူ့ကိုတိတကောင်ဒိဋ္ဌိသူ့ကိုတိတကောင်ကဒိဋ္ဌိဆိုတော့တကောင်ကဒိဋ္ဌိဟုတ်သေးလားဟုတ်တော့ပါဗျာအဲဒိဋ္ဌိမဟုတ်လို့ရှင်တော်တာပါဒီမဲ့ဖြစ်သွားတာပေါ့မဟုတ်ဘူးလားမှန်ပါဗျာတကောင်ကသာဒိဋ္ဌိဆိုသည်အဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဏယုတ်ကဒိဋ္ဌိပေါ့အဲ့ဒါကိုအနတ္တယူလိုက်ရတယ်အဲ့ဒါမှဖရာရဲ့အနတ္တယူလိုက်တော့ကိုဒကာကြီးတို့ကအကုသို့လုတ်သေးလားလုတ်တော့ပါဗျာမလုတ်တော့ကိုအပယ်လေးပါးကတုံးမရက်ပြစ်၈ပါးကမပြတ်ဘူးလားတတ်ပါဗျာအဲ့ဒါနဲ့တော့တော့နိုင်တော့တော့နိုင်လို့ဟုတ်ကဲ့လားဒါအကြံဉာဏ်ပေးတာအဲ့ဒါတော့တော့နိုင်တော့ဒီကအကုသို့မလုပ်တော့ဘူးဆိုတော့မှဟိုကအပယ်လေးပါကတုံးမရပါလားဆွဲချတော့ကြအောင်မလားကြားရပါဘူးဆရာ။ရပြည့်ရှင်းပါတဲ့ဟုတ်ကဲ့လားအဆွဲတွေကခုမိစ္ဆာဒိဋ္ဌိဆိုမဆွဲဘူးလားဆွဲပါဗျာမိစ္ဆာသင်္ကပ္ပကလည်းမဆွဲဘူးလားမိစ္ဆာဝါစာဆိုလည်းအစွဲမပါဘူးလားပါပါဗျာအဲ့ဒါတွေအစွဲတွေမိစ္ဆာတွေဆိုအစွဲတွေဆိုတော့မိစ္ဆာတွေမပါဘဲနဲ့တမာဒိဋ္ဌိတမာတိကပ္ပဆိုတော့အစွဲပါသေးလားပါတော့ပါဗျာအဲ့ဒါမဂ်ကင်၈ပါးဖြစ်သွားတယ်ဟာကံ၃ပါးမှာမဂ်ကင်ပါကံ၃ပါးမှာမဂ်ကင်ပါအဲ့ဒီမဂ်ကင်ကဟိုအရိယာပဲလူဘက်ကိုရောက်သွားတယ်ဒီဘက်ကအပယ်ခံရတဲ့အာမျိုးဖြစ်သွားတယ်ဟုတ်ကဲ့လားအဲ့ဒါမှအရိယာဖြစ်တယ်တဲ့အရိယာဖြစ်တာရိပ်မိတော့ဗလားရိပ်မိပါဘူးဘုဘကငါရှိသေးလားရှိတော့ပါဘူးအယောင်ဆောင်ငါရှိသေးလားရှိတော့ပါဘူးအဲအယောင်ဆောင်ငါမရှိလို့ရှင်အဲ့ဒါမှအရိယာဖြစ်တယ်တဲ့ဟုတ်ကလားမှန်ပါဗျာဒေါသမထွက်တော့ဘူးလေအယောင်ဆောင်ငါကအဝိဇ္ဇာကလည်းမရှိတော့ဘူးအဝါလည်းမရှိတော့ဘူးမာနလည်းမရှိဘူးဒေါသလည်းမရှိတော့ဘူးဆိုတော့သင်္ခါရကဒီကရှိသေးလားရှိတော့ပါဘူးအဲ့ဒါသင်္ခါရမရှိတော့ဘာဖြစ်သွားလို့ဝိသင်္ခါရဖြစ်သွားတယ်သင်္ခါရမရှိတော့ဘာဖြစ်သွားတော့ဝိသင်္ခါရကတံစိတ်တံတဏှာနံခယမေဇကာဆိုသင်္ခါရမရှိတော့တဏှာလည်းမရှိတော့ဘူးဆိုတော့မြတ်စွာဘုရားပြောတဲ့ဥဒ္ဒဟာအဲ့ဒီဟာကိုတယ်ဟုတ်ကလားမှန်ပါဗျာငါးနှစ်ခုခွဲလိုက်တာနဲ့ပဲအဲ့လိုပွဲသွားတယ်ရိပ်မိလားရိပ်ပါဗျာအဲ့လိုရိပ်မိလို့ရှိရင်ဒါဟန္တာပဲလို့အဲ့လိုမှတ်တာသောသောပေကာယကံကာယကံဝစီကံဝစီကံမနောကံမနောကံသဗ္ဗဒေါသသဗ္ဗဒေါသခတိသောပြိတ္တကိုခတိသောပြိတ္တကိုအဲဒီဒကမာကြီးတို့ဒကာကြီးတို့မှာဈေးရောင်ဈေးဝယ်ဒီအလုတ်ကိုင်းနေအသွာလာတယ်ခီသွားတဲ့ခါမှာအဲဒီအပြစ်ခတိသောအပြစ်တွေရှိတယ်အဲဒီအပြစ်တွေနဲ့ပဲဟိုကာမောက်တာနဲ့ဘာပြုတာနဲ့ဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒီလေမြန်နဲ့ဗာနဲ့လဲအဲ့ဒီအပြစ်တွေနဲ့မဟုတ်လားမှန်ပါဗျာအဲ့ဒီအပြစ်တွေမရှိဘူးဆိုရင်ဘာဖြစ်ဖြစ်ဘာအရေးကြီးတွေတော့အဲ့ဒါနိဗ္ဗာန်တရားကိုရပါလို့ဤအရှင်ဘုရားဆိုအဲ့ဒါအရေးမကြီးတာကိုအဲ့ဒါခေါ်တာပေါ့ရိပ်မိတော့ဗလားမှန်ပါဗျာအပယ်လေးပါအပယ်လေးပါအဲ့ဒါတွေကတော့ဒီကကံသမဂါကိုအပြစ်ပြောက်သွားပြီနော်မှန်ပါဗျာกายกังกายกังวจีกังวจีกังมโนกังมโนกังสัพพะโทตะสัพพะโทตะขะติงโนปิตุโกขะติงโนปิตุโกธรรมะนี้โหมายองยินเวยินโลยินไกยินเปียวยินซอยินหลูฤเนเปเสร็จสรรในญามาไอ้ดูอปิติสิเดไอ้นี่อปิขะติงปะเปียวญินอ๋อพยายตนาพยายตนาพยายตนาဆိုတာปริสัตตมุปปะเนาะครับปริสัตตมุปปะจังบาผิดตรงพยาผิดအဲ့ဒီဒေါသတွေလောဘတွေမရှိတာကိုဘာခေါ်တော့အရိယာပါဗျာအဲအရိယာခေါ်တာပေါ့ဟုတ်လားနိဗ္ဗာန်ခေါ်တယ်မဟုတ်ဘူးလားမှန်ပါဗျာအဲမိစ္ဆာဒိဋ္ဌိမရှိတာဘာခေါ်တော့တမာဒိဋ္ဌိပါဗျာတမာဒိဋ္ဌိဖြစ်သောမိစ္ဆာဒိဋ္ဌိရှိသေးလားမရှိပါဘူးဗျာမိစ္ဆာဒိဋ္ဌိမရှိတော့မငြိမ်းဘူးလားမရှိပါဘူးဗျာမိစ္ဆာဒိဋ္ဌိဆိုမနောကံတော့မှန်ပါဗျာမိစ္ဆာဒိဋ္ဌိဆိုငါလို့ဆိုရမလားငါဆိုတော့
တက္ကရာဒိဋ္ဌိပြောက်မှာဘာပြောက်မှာ냐ကိုဖြစ်နေတာရှင်တက္ကရာငါဆိုတာကကံမဟုတ်ဘူးလားမှန်ပါဗျာဒိဋ္ဌိဆိုတာငါမဟုတ်ဘူးလားမှန်ပါဗျာငါဆိုတာကံမဟုတ်ဘူးလားမှန်ပါဗျာဘာကံတော့မနောကံအဲမနောကံပြောက်သွားတော့ဒီဝစီကံနဲ့ကာယကံပြောက်မလားမှန်ပါဗျာအဲ့ဒါခရုဆိုင်တော့မနောကံကငါနောမှန်ပါဗျာမနောကံကငါပြောက်သွားမှဝစီကံကဆဲကျင်တာဘာကြီးပြောက်သွားတယ်ဆဲကျင်ုံနာဆဲကျင်ပါဆဲကျင်ုံနာဆဲကျင်ပါအဲဆဲကျင်တာကငါရှိလို့ဆဲကျင်တာပေါ့မဟုတ်ဘူးလားငါမရှိဘူးဆိုဆဲကျင်သေးလားဆဲကျင်ပါဘူးဗျာပြတ်၆ပြားနဲ့မရဘူးလားမရပါဘူးမကြဘူးလားကြပါဘူးဘယ်သူကြတော့ငါကြတာဝိဘကဝိညာဉ်ဏယုတ်ကကြားမှာငါကြနေလို့ရှင်ဒေါသဖြစ်တယ်ရိပ်မိလားဒကမာကြီးတို့ဈေးရောက်ဈေးဝယ်မှာဈေးရောက်ဈေးဝယ်ရင်တော့တပံမဖြစ်ဖြစ်အဲ့လိုကြမှာဖြစ်တယ်ဘယ်သူကကြားတာတော့ဒကမာကြီးကြားတာလားဟုတ်ပါဘူးငါကြားတယ်လားဟုတ်ပါဘူးငါကြားတာမရှိမှထောတာမထွက်တယ်ရိပ်မိကလားဒီတော့မှဗဇက်ကလည်းနှုတ်ကမထွက်ဘူးဆိုတော့မစိတ်ကတခါလေကြံတာမြတ်ခေါ်ကြီးကမကောင်းမနဲ့တခါရမဏိပါကြီးနဲ့ဖြစ်လာတယ်အဲအဲ့ဒါဘာပြုလို့ရောဘယ်ပေါ်မှာငါရှိသရောဟာအယောင်ဆောင်ပေါ်မှာငါကြွားတယ်ဆိုပဋိစ္စသမုပ္ပါဒ်ကြီးတရားယတနာဖရယတနာဆိုပါဦးတရားယတနာတရားယတနာတရားယတနာဒါကမာကြီးတို့ကအယံဆိုသွားတာကြဟောပြောနေတဲ့လူကဆရာကတော့တန်ခါယရဏပေါ့မဟုတ်ဘူးလားတန်ခါယရဏတော့ကိုတန်ခါယရဏတို့ကိုအယောအသေးယောအသေးအလေးအမြအလေးအမြလက်မောရွယ်ရှ िख ိုးပါဤရှ िख ိုးပါဤဆိုအဲ့လိုပြောက်အောင်ရှ िख ိုးတာရိပ်မိပလားဘယ်သူကြားသရောဘယ်သူမြင်သရောဘဒုစိတ်ကိုယ်တော်ဝိပဿနာဘုရားရှင်ပါဗျာဘဒုစိတ်ဆော့တော်ဝိပဿနာဘုရားရှင်ပါဗျာအာကာကာယကံဝစီကံဟာကိလေသာဝတ်ကစိတ်ဆော့တယ်ဆိုပါတော့ဟုတ်လားမှန်ပါဗျာဘဒုစိတ်ဆော့တော်ဝိပဿနာဘုရားရှင်ပါဗျာကိလေသာဝတ်မရှိရင်စိတ်ဆော့သေးလားဆော့ပါဗျာအလောဘရောဒေါသရောမောဟရောမာနရောအိတ်တာရောမစ္စရိယရောဘာဝတ်တွေတော့ကိလေသာဘုရားရှင်ပါဗျာအဲ့ဒီကိလေသာဝတ်ကိုဒကမာကြီးကလိုချင်သလားမလိုချင်ဘူးလားလိုချင်ပါဗျာမလိုချင်အဲ့ဒါလို့လောက်မှာဖြစ်တယ်တရားယတနာဆိုတဲ့ပရိစ္ဆာသမ္ပတ်ကိုကိလေသာဝတ်ကိုကိလေသာ7ပါးဒီပိုင်းထားဟုတ်ကဲ့လားမှန်ပါဗျာဒီကကာမဝတ်ဆဲပါအောင်ဆိုတော့ကိလေသာဝတ်မရှိရင်ဆဲပါအောင်ဆိုတော့မဆဲဘူးကဲရှင်စွန့်လို့ဆရာတော်ကြီးနွားတွေငေါက်တယ်ငေါက်လို့မရတော့ရသေးလားမရပါဘူးဗျာဘာလို့နွားရှိသလားငါမရှိဘူးဟုတ်ကဲ့လားပါပါဗျာအယောင်အဆိုင်အယောင်ဆောင်ငါကိုခီးဆိုင်ပါဟုတ်ကဲ့လားပါပါဗျာအယောင်ဆောင်ငါထဲမှာကိလေသာပါတယ်မဟုတ်လားပါပါဗျာဟိုငါထဲမှာကိလေသာမရှိဘူးပါပါဗျာလူငါထဲမှာဟုတ်ကဲ့လားပါပါဗျာအဲ့ဒါကြောင့်အရိယာဖြစ်တာပေါ့အယောင်ဆောင်ငါထဲမှာကိလေသာဘယ်မှာရှိတော့အာအယောင်ဆောင်ငါထဲမှာရှိရဲ့ဘယ်မှာကိလေသာရှိတော့ဟောလူငါထဲမှာရှိသေးလားရှိပါဘူးဗျာအဲ့ဒါကိုအရိယာခေါ်တာဒီအယောင်ဆောင်ငါထဲမှာကိလေသာရှိလူငါထဲမှာကိလေသာမရှိဘူးဟုတ်လားမှန်ပါဗျာအယောင်ဆောင်ငါးနှစ်ကောင်ငါးနှစ်ကောင်ဘာလို့အစကအယောင်ဆောင်နဲ့အယောင်ဆောင်ထဲမှာရှိတယ်ရိပ်မိလားမှန်ပါဗျာဒီလူကြီးထဲမှာမရှိဘူးမှန်ပါဗျာလူကြီးနဲ့အယောင်ဆောင်ငါနဲ့တူသလားမတူဘူးလားတူပါဘူးဗျာမြတ်စွာဘုရားခွဲလိုက်တော့မြတ်စွာဘုရားမှာဘာကြီးကြီးအယောင်ဆောင်ငါကြီးမရှိတော့ဘူးဟုတ်ကဲ့လားကိရိသာရိပ်မိပလားမရှိပါဘူးဟောဒီတရတ်ဘုရားကြီးကတော့မရှိဘူးလားရှိပါဗျာသူ့မှာကိလေသာတွေရှိသလားရှိပါဘူးဗျာအဲ့ဒါခေါ်တာကိလေသာကိုမရှိတာကိုအနုပါဒာနဲ့ခန္ဓာကိလေသာမရှိတဲ့ခန္ဓာဘာခန္ဓာဥပါဒာနဲ့ခန္ဓာကိလေသာရှိတဲ့ခန္ဓာကိုဥပါဒာနဲ့ခန္ဓာအဲ့လိုခွဲချမ်းရတယ်ခွဲချမ်းစိတ်ပြတာကိုဝိပဿနာဝါဒလို့ခေါ်တယ်အဲ့လိုခွဲချမ်းမှမခွဲချမ်းမနဲ့
ဆိုရတာလိုက်နေတော့ဘယ်တော့မှကွဲမှာမဟုတ်ဘူးမဟုတ်ဘူးလားမှန်ပါဗျာအခုမကွဲဘူးလားကွဲသလားကွဲပါဗျာအဝိဇ္ဇာတွေလောဘတွေဒေါသတွေကဘယ်မှာရှိသတုံးရောသာပါဗျာပဋိစ္စသမုပ္ပါဒ်တရားကြီးမှာရှိတယ်ဟုတ်ကဲ့လားကိလေသာဝယ်မရှိဘူးလားရှိပါရဲ့ဗျာကမ္မဝယ်မရှိဘူးလားရှိပါရဲ့ဗျာမျက်စိတွေနားတွေဝိပါကဝယ်မရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဟာဘာဝတ်တုံးဝတ်တုံးပါဝတ်တုံးပါအဲ့ဒါဝတ်တုံးမကတရားမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါဖရယတနာတရားယတနာဆိုတာအဲ့ဒါဟာခေါ်တယ်တရားယတနာသုံးမှမခွဲဘူးလားကွဲသလားမခွဲဘဲနဲ့နေရင်ဒကမာကြီးတို့တရားယတနာမရှိဘူးဖះလည်းစီကတ်ရာမရောက်ဘူးဟုတ်ကဲ့လားဘာလို့တရားတွေကနာပြီးတော့ဒေါသကလည်းကြီးနေတာကိုသမီးနဲ့မအေးနဲ့မတဲဘူးလားတဲ့လားတဲ့ပါတယ်အဲတဲ့တော့မရှိပါဘူးသမီးနဲ့မအေးကဲသားနဲ့သမီးမအေးနဲ့မှတဲ့တယ်ဟုတ်ကဲ့လားသမီးနဲ့မအေးမတဲ့တာဘူးပြန်ရခမအမနဲ့သမက်နဲ့မှာတဲ့တတ်တယ်ဟုတ်ကဲ့လားဟုတ်ပါဗျာအဲရောက်ရောက်ချက်တင်းနဲ့ချွေးမာနဲ့မှာတဲ့တတ်တယ်ဟုတ်ကဲ့လားအဲ့လိုဟာတွေမတဲ့တာတွေတဲ့တာတွေအိမ်မှာမရှိဘူးလားရှိပါဗျာအဲ့လိုခွဲချမ်းလိုက်တဲ့ခါကျတဲ့သွားတယ်ဟုတ်ကဲ့လားဟုတ်ပါဗျာဓမ္မတိအဖွာကတေယုတ်တွေကသားဆိုးတယ်တမင်းမွေးမှာဖြစ်ရင်သားတော်ဆိုးတယ်မမွေးရင်သားတော်ဆိုးတယ်အလွန်အနေခံရတယ်ဟုတ်တယ်แก่ต่อยาวโซตาลุตาลุ